မင်္ဂလာပါခင်ဗျာအေယူဒီကအပစင်တင်ဆက်နေတဲ့အေဒီတာစကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်မှာတော့မြန်မာအရေးအာဆီယံဆုံးဖြတ်ချက်ဟာပြည်တွင်းပြည်ပမှာဘယ်လိုရိုက်ခတ်မှုတွေရှိလာမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးတုံးသက်သွားမှာဖြစ်ပါတယ်။ကျွန်တော်ကတော့အေယူဒီမြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမယ့်သူကတော့အေယူဒီရဲ့အေဒီတာကျုပ်ကွန်ဇော်ဖြစ်ပါတယ်။ကွန်ဇော်မင်္ဂလာပါ။မင်္ဂလာပါကြော်ခပါ မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒီမြန်မာအရေးနဲ့ပတ်သက်လို့ရှိရင်ဟုတ်လားအာဆီယံကနေပြီးတော့ဒီအာဏာသိမ်းစစ်တပ်ဘက်ကငြင်းလိမ့်မယ်ဆိုပြီးတော့ဒီစစ်ကောင်စီဘက်ကကြိုတင်တွက်ဆထားတာရှိပါတယ်။ဒီဟာနဲ့ပတ်သက်ပြီးတော့ပြည်သူလူထုတွေကလည်းစိုးရိမ်ကြကြတာပေါ့လေ။ဆိုတော့တကယ်တကယ်တမ်းဟုတ်လားအာဆီယံကနေပြီးတော့ဆုံးဖြတ်လိုက်တဲ့အခါမှာဟုတ်လားဒီလောက်ကုန်ပိုင်းမှာကျင်းပါမယ်။အာဆီယံထိတ်တိကောင်းဆောင်များအစည်းအဝေးပေါ့လေ။တရားဦး မြန်မာစစ်တပ်ကောင်းဆောင်တက်ခွင့်မရှိဘူးဆိုပြီးတော့ဆုံးဖြတ်လိုက်ကြတယ်။ဒါနဲ့ပသက်ပြီးတော့အာဆီယံရဲ့ဆုံးဖြတ်ချက်ပေါ်ဘလို့မြင်လဲ။သူတို့ဘာကြောင့်ဒီလိုမျိုးဆုံးဖြတ်လိုက်တယ်လို့ညာကွန်စော့အနေနဲ့သုံးသက်လဲ။ဩဟုတ်ကဲ့ကွချက်ကအာဆီယံရဲ့ဆုံးဖြတ်ချက်ကမှန်တယ်။အာဆီယံဆုံးဖြတ်ချက်ကိုလည်းမြန်မာပြည်တဲ့မှာရှိတဲ့ဒီဆေအာနာရှင်နဲ့ဆေအာနာသိန်းတော်ဆန့်ရှင်တဲ့ပြည်သူတွေတွေမဟုတ်ပဲနဲ့ RC community လို့ခေါ်တဲ့မြန်မာပြည်ပြမမှာနေထိုင်နေကြတဲ့နိုင်ငံတော်ကများပြည်သူပြည်သားတွေကလည်းအဲကြိုးစားကြတာကိုကျွန်တော်တို့တွေ့ရပါတယ်ဆောရဒီစကားဆကားလိုချင်နေတဲ့ဒီ legitimate စလို့ခေါ်တဲ့တရားဝင်မှုအတိမတ်ပြမှုကိုသူဟာသူအပိုင်တွတ်ထားတဲ့မဟာမိတ်စီရနေပြီးတော့သူအပိုင်တွတ်ထားတဲ့ဒီကစားကွင်းလေးမှာသူဟာကြောကောက်အောင်ခံလိုက်ရတယ်လို့ပဲကျွန်တော်တို့စပြီးတော့ပဲဒီတုံးတဲ့အစီစဉ်ကိုစပြီးပြောရင်ကောင်းမထင်တယ်နော် အဲ့တော့မြန်မာနိုင်ငံမှာစကစနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တို့အကြီးအကျယ်လူကျင်နေတဲ့ပြည်ရင်းပြပတည်ဝင်မှုကိုစစ်ကောင်စီရဲ့တည်ဝင်မှုကိုပြောတာပေါ့ဗျာအဲ့ဒါသူအာဆီယံကအခုချိန်မှာညှင်းဆော်လိုက်တယ်လို့တော့ကျွန်တော်အထိပယ်ကောက်ယူခြင်းပါတယ်အဲ့တော့ဟိုမြန်မာစစ်ဗိုလ်ချုပ်တွေမင်းအောင်လှိုင်ကအာဏာသိမ်းတဲ့ခါမှာကျွန်တော်တို့ပြောခဲ့တဲ့ကြားမီဆွဲတယ်ဆိုတဲ့ကိစ္စမှာအာဆီယံကဝင်ပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့သူ ကြမ်းမီဝင်မစွဲတော့ဘူးဆိုတော့ကျွန်တော်တို့တွေးရတာပေါ့။ဘာလို့လဲဆိုတော့သူကတကယ်လို့များဗိုလ်ချုပ်ကြီးမင်းအောင်လိုင်ကိုဒီအာဆီယံဆမ်မစ်ကိုအာဆီယံထိပ်သီးအစည်းအဝေးကိုတက်ခွင့်ပေးခဲ့ပြီဆိုရင်အာဆီယံလည်းကြံ့အရပါတဲမှာပတ်သွားနိုင်တာကိုသူကစိုးရိမ်နေတဲ့အတွက်ကြောင့်သူ့ရဲ့ credibility လို့ခေါ်တဲ့သူ့ရဲ့ဂုဏ်သိက္ခာကိုပြန်ပြီးတော့ထိန်းသိမ်းနေတဲ့အတွက်နဲ့ဒီသုံးဖြတ်ချက်ကိုခြားခဲ့တယ်လို့ပဲကျွန်တော်ကသုံးသပ်ပါတယ်။အဲ့တော့မြန်မာစစ်ကောင်စီကယင်တော့ပြောခဲ့တယ်။မိတ်ဆွေနိုင်ငံအနေနဲ့ငင်းနေတယ်ပဲဒီလမ်းဝင်ဆက်ချောက်မယ်လို့ပြောခဲ့တယ် အဲ့စကြောက်တော့ဘာလို့ပြောခဲ့လဲဆိုတော့ we have to learn to work with only if you friends တို့ပြီးတော့သူကပြောခဲ့တာရှိပါတယ်ဆိုတော့မိတ်ဆွေနည်းနည်းနဲ့ပဲဒီလမ်းအောင်ဆက်လျှောက်မယ်ပေါ့။သူမိတ်ဆွေနည်းနည်းလို့ပြောခဲ့တာဘယ်လိုလဲဆိုတော့အာဆီယံနိုင်ငံတွေပါတယ်။တရုတ်ပါတယ်။ရုရှားပါတယ်။သူအပိုင်းတွတ်ထားတဲ့သူ့ရဲ့နိုင်ငံတွေပေါ့နော်။သူ့ရဲ့မဟာမိတ်နိုင်ငံတွေပေါ့။သူရဲ့တန်ငယ်ချင်းမိတ်ဆွေမဟာမိတ်နိုင်ငံတွေပေါ့။အဲ့နိုင်ငံတွေတဲမှာအခုဆိုရင်အာဆီယံကသူတွတ်ထားသလိုမဟုတ်ဘဲနဲ့ပဲ့ဖြတ်သွားတာကိုကျွန်တော်တွေ့ရပါတယ်။အဲ့တော့ဗျာဒီလိုကြည့်မယ်ဆိုရင်အာဆီယံက ဒီ statement ထုတ်ပြီးတော့ဒီအာနာသိန်းစစ်ကောင်းဆောင်အဗိုလ်ချုပ်ကြီးမရောင်းလိုင်းကိုမလာဖို့ဒီ relation ကိုသူ့ရဲ့ဒီခီးစဉ်နဲ့ပတ်သက်ပြီးတော့အာဆင်ဆက်မဆက်မနဲ့ပတ်သက်ပြီးသူ့ကို downgrade လုပ်တဲ့ဆက်ဆံရေးကိုနှိမ်ချလိုက်တဲ့ sanction လောက်တာပေါ့เนาะဒါ sanction လောက်တယ်လို့ခေါ်လို့ရပါတယ်အဲ့တော့လုတ်တဲ့အအချိန်မှာပဲသူ့ရဲ့ statement ထဲမှာထုတ်ကြလာတာတော့ CR Page နဲ့ NUG ပေါ့เนาะ NUG နှခါသူ့ဟာသူ့ရဲ့ statement ထဲမှာအသေးချာထည့်သွင်း mention လုပ်သွားတာတွေ့ရတယ် ဒါအနာသိစ်ကောင်ဆောင်လေးအတွက်ဒါကအာရအသိမ့်စရာလေဖြစ်ဖြစ်ဖြစ်နိုင်တယ်ပေါ့ဒါပေမဲ့တစ်ချိန်တည်းမှာပဲဒီအာဆီယံရဲ့ statement ကိုစကားသစ်ကောင်ဆောင်ဗိုလ်ချုပ်ကြီးမင်းအောင်လည်းပြန်တုံပြန်တဲ့အခါမှာနိုင်ငံကိုဖိ့နေတဲ့သူရဲ့ဒီအစင်ကုန်မတည့်တဲ့သူရဲ့မင်းကိုင်းထဲမှာဆိုရင်လေ NUG ကိုသူက mention ထုတ်ထားတာကိုကျွန်တော်တွေ့ရတယ်သူကဒါထုတ်ကြတာပေါ့။ဘာကြောင့်လဲဆိုတော့ဟိုအရင်တော့ကဒီအနာသိစ်ဗိုလ်ချုပ်တရားနေပြီးတော့ NUG ကို CRPH ကို serious organization ဟလ so ာအချံပတ်ပွဲစီတင်မွင့်ပွဲစီလို့ပြောခဲ့တယ်လဲပဲဒီအနာသိန်းစစ်ကောင်ဆောင်ရဲ့ဒီ statement ထဲမှာ NGO ကိုသူ mention လုပ်ရတယ်ဆိုတော့အကြည့်မယ်ဆိုရင်သူဟာဒါကို indirectly NGO ကိုအတိမတ်ပြုတ်နေတဲ့ပုံစံလိုဟောင်းပြောလို့ရတာပေါ့နော်ဆိုတော့ဒီ ASEAN ဆုံးဖြတ်ချက်ထွက်ပေါ်လာပြီးမှာတော့ဟလာဒီအနာသိန်းစစ်ကောင်စီဘက်ကသူသတင်းစာရှင်းလင်းပွဲမှာပြောဆိုချက်ကိုပြန်ပြီးတော့ကောက်နှုတ်ပြီးဆွေးနွေးရမယ်လို့ရှိနေတော့ဒီ อาเซียนซงเพชเฉ็ดกูล่ะสึกกองซีบักก็နေပြီးတော့ဒီอ่ะဒီซงเพชเฉ็ดဒီอาเซียนရဲ့သဘောအတိုင်းမဟုတ်ပဲနေမှာล่ะဒီ EU တို့ American တို့လိုနိုင်ငံတွေကနေပြီးတော့ဂျားဝင်ရှုပ်လို့ဆိုတော့အတိပ္ပယ်မျိုးရပါတယ်သူပြောတဲ့အတိပ္ပယ်ကတော့ဆိုတော့အဲ့ဒီလူမျိုးကြောင့်ဖြစ်တယ်ဆိုပြီးတော့ဒီစึกกองซีบักကအပြစ်ဖို့တာဗောလေဆိုတော့ညာနေပတ်သက်ပြီးတော့လဲဆွေးနွေးပေါင်းကြောင်းဟုတ်ကဲ့ကျွန်တော်တင်တယ်တခြားအဲ့သူမှာအပြစ်ဖို့เสียရလဲမရှိတော့ဟုတ်တယ်သူတို့က သူကဖြစ်ပြီးဆိုရင်အဲ့လိုအမေရိကန်နဲ့ EU ကိုပဲသူတို့အပြစ်ပုံချတတ်တဲ့ဟာပေါ့လေဒါတည်းအရင်တော့ဖက်စာဟုတ်အဟောင်းเนียတင်းဥညွတ်နဲ့အဟောင်းနေလို့ပဲကျွန်တော်တို့ပြောရမှာဖြစ်သွားပြီเนาะ။ဒါကြောင့်လဲဆိုတော့ ASEAN ကိုမြန်မာနဲ့ပတ်သက်ပြောင်းဝင်မှုအကြီးအကျယ်တိုက်တွန်းခဲ့တာ ASEAN engagement ကိုပြောခဲ့တာ ASEAN 5. consensus case ကိုအချက်၅ချက်ကိုအတိအကျတိုက်တွန်းခဲ့တာဘယ်သူလဲဆိုတော့တရုတ်နိုင်ငံဖြစ်တာကိုကျွန်တော်တွေ့ရတယ်။ပြီးတော့ special invoice နဲ့ခန်းတဲ့ကိစ္စအဲ့ကိစ္စဒီမှာလဲထဲထဲဝင်တိုက်တွန်းပြီးပြောဆိုခဲ့တာတရုတ် နိုင်ငံဖြစ်တယ်တရုတ်အစိုးရဖြစ်တယ်ဆိုတော့ကျွန်တော်တို့တွေးရမှာဖြစ်တယ်။နောက်ပြီးတော့တရုတ်အထူးကိုယ်စားလှယ်မျက်မိကြာလာမှထင်ပါတယ်။ဩဂုတ်လမှာအဆုန်ကွတ်ရှန်ကနေပြီတော့သွားပြီတော့ခုနရဲ့ကြာအောင်နေခဲ့ပြီတော့သူဟအချင်းကြခံနေရတောင်းစင်စုကြီးကိုတွေ့ခွင့်တောင်းဆိုခဲ့တယ်။တွေ့ခွင့်လည်းမရခဲ့ဘူးဆိုတော့ကျွန်တော်တွေးရမှာဖြစ်ပါတယ်။ဒါတွေကိုကြည့်မယ်ဆိုရင်ခုန US to EU တွေမှာဘယ်နဲ့တရုတ်ကလည်းဒီကိစ္စမှာထဲထဲဝန်ပေါဝင်နေတာကိုကျွန်တော်တို့တွေးရမှာပေါ့လေ။နောက်ပြီးတော့ ကျွန်တော်တို့အခုထူးခြားတာတစ်ခုကဘာလဲဆိုတော့ဒီတရုတ်နဲ့အမေရိကန်ကခိုးဝါလို့ခေါ်တဲ့ဒီစစ်အေးတိုက်ပွဲကာလတကူသွားနေရလို့ပြောနေစုံနေကြတဲ့အချိန်မှာပဲထူးခြားတာတစ်ခုကမြန်မာနိုင်ငံအရေးမှာတရုတ်နဲ့အမေရိကန်ကြားမှာသူတို့သဘောတူနေတဲ့အချက်လေးရှိတယ်ရှိတာကိုသွားတွေ့ရပါတယ်။ဘာလို့သွားတွေ့လဲဆိုရင် US Ambassador ပြည်ရဲ့ဥကြုံမိုးထုံးကို US မှာထပ်ပြီးတော့ US မှာဆက်ပြီးတော့သားရှိိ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  တုံးတဲ့ချက်တဲ့တရင်နေပြီးခဲ့တဲ့နှစ်လသုံးလပဲရှိခဲ့ပြီဖြစ်ပါတယ်။အဲ UN မှာလည်းကုချွန်မောထုံးအောင်ဆက်ပြီးရှိခဲ့တဲ့ကိစ္စမှာအမေရိကရဲ့ပယောဂတစ်ခုတည်းမဟုတ်မယ်နဲ့တရုတ်ကိုရိုင်းကူကဒီလိုတန်မှတ်ဆက်ပြီးရှိဝေးကိစ္စကိုသူကတိုက်တွန်းခဲ့တာဖြစ်ပါတယ်။ဆိုတော့ကျွန်တော်မြန်မာကတော့ ASEAN အထူးတန်တမန်မြန်မာနိုင်ငံကိုလက်ပတ်ရင်းတဲ့ဒေါန်ဆန်းစုကြည်နဲ့တွေ့ခွင့်ရရေး ASEAN အချက်၅ချက်ကိုအကောင့်ထဲပေါ်ရေးအစားအသော်ပြည်မြန်မာနိုင်ငံဟာဒီမိုကရက်တစ်ထရန်စရှင်ကို ပြောင်းသွား issues ဆိုတဲ့အချက်တရား US နဲ့ EU တွေမှုတ်ပန်းနေတရုတ်ကပါ ASEAN ကိုတိုက်တွန်းနေတဲ့အချက်တွေဖြစ်ပါတယ်။ဒါကြောင့်အခု ASEAN ကဗုကြိုကြီးမယောင်ငံကို ASEAN ထိပ်သီးဆွေးဥပွဲကိုမတက်ရောက်ဖို့ဆုံးဖြတ်ခဲ့တဲ့အခါမှာလဲတရုတ်ကဘာမှမပြောဘဲနဲ့ non-interference လို့ခေါ်တဲ့သူများနိုင်ငံကြီးဝင်မစွက်ဖက်အောင်ဆိုရယ်သူပြောနေကြတဲ့စကားလုံးမပြောမနဲ့ငင်းနေတောင်တွဲမယ်ဆိုရင်တရုတ်ကိုယ်တိုင်ကဒီကိစ္စမှာအာလလုံးလားလား ဘောဂျိုကြီးမြန်မာနိုင်ငံကိုအာဆီယံထိပ်သီးအစည်းအဝေးကိုတက်ရဲကိုတဘောတူတယ်ဆိုတော့အထင်ရှားတွေ့ရမှာဖြစ်ပါတယ်။ဒီမြန်မာအရေးနဲ့ပတ်သက်လို့ရှင်အာဆီယံထဲမှာကြီးမယ်ဆိုလို့ရှင်ဟလာဒီထိုင်းကမ်ဘောဒီးယားဗီယက်နမ်လာအိုတို့อ่ะဆိုလို့ရှင်ဟလာဒီအနာသိန်းစစ်ကောင်စီဘက်ကိုကြီးနေတယ်ဆိုတော့တုံသက်ချက်တွေရှိတယ်လို့တစ်ဖက်မှာလည်းအင်ဒိုနီးရှားမလေးရှားနဲ့စင်ကာပူတို့ဆိုရင်လည်းဟလာဒီမြန်မာဒီမိုကရေစီအရေးဘက်မှာခိုင်ခိုင်မာမာရပ်တည်တယ်ဆိုတော့ဒီ꿰ပြတဲ့အမြင်နဲ့ သုံးသက်ချက်တွေရှိတာဗောလေဆိုတော့တခါကမ်ဘောဒီးယားဆိုလို့ရှိရင်ล่ะဒီလာမယ့်နှစ်မှာဆိုလို့ရှိရင်သူရအလဲကျတာဝန်ထမ်းဆောင်အောင်တော့မယ်ဆိုတော့ကမ်ဘောဒီးယားကအလဲကျတာဝန်ထမ်းဆောင်လာတဲ့အခါကြာလို့ရှိရင်ဘာတွေပြောင်းလဲသွားမလဲဆိုတော့အမြင့်နေရလဲသုံးသက်ချက်တွေကလဲရှိတယ်ဆိုတော့ဒါနေပတ်သက်ပြီးတော့လဲကွန်ဆော်ဆွေးနွေးဗော ဟုတ်ကဲ့ကျွန်တော်ကတော့အဲ့မှကျွန်တော်တို့ခေါ်တာတော့ CLMV လို့ခေါ်တာပေါ့နော် C ဆိုတော့ Cambodia L ဆိုတော့ Laos ပေါ့ M ဆိုတော့မြန်မာပေါ့ V ဆိုတာကတော့ Vietnam ပြောတာပေါ့ဒီနိုင်ငံတွေကတော့ဒီဒီတခြားကျွန်တော်တို့ခုနကိုကျော်ခမေးသွားတဲ့ထက်မှာပါတဲ့ဒီ Indonesia တို့ Singapore တို့ Malaysia တို့ Philippines တို့ဆိုရယ် Philippines တို့ Brunei တို့အဲစားရတဲ့နိုင်ငံနေနေအဲ꿰ပြတာအောင်ကျွန်တော်တွေးရတယ်ပေါ့နော်ဆိုတော့ဒီအခု အင်ဂျင်တိုင်းနိုင်ငံကိုကြည့်မယ်ဆိုရင်ဒီကိစ္စမှာအတော်ကိုအ탄တိတ်တာကြားနေတာကိုကျွန်တော်တွေ့ရတာပေါ့နော် Nows Cambodia လို့ဗီယန်နမ်လို့ဆိုရင်တော့မြန်မာစစ်ကောင်စီတရရေးဘက်ကိုပို့ပြီးတော့အလေးပေးတဲ့နိုင်ငံတွေလို့ကျွန်တော်တို့တွတ်ဆလို့ရပါတယ်ဒါပေမဲ့ထူးခြားတာကဒီတဲမှာထိုင်းနိုင်ငံမှာဆိုရင်လည်းကျွန်တော်တစ်ချက်ကြည့်ရမှာထင်တယ်တစ်ကထိုင်းစိုးရွားကစစ်ကောင်စီကိုသွားစေခြင်းပင်မဲ့သွားခြင်းကိုလိုလားပင်မဲ့ထိုင်းပြည်ပသားတွေလို့ပြောလို့ရရ Progressive ဖြစ်တဲ့ရှေ့ကိုရောက်နေတဲ့ထိုင်းနိုင်ငံကိုဒီ Regional တဲမှာ အာအင uh, ်ဒိုနီးရှားလိုစင်ကာပူလိုပို့ပြီးတော့ကောင်းဆောင်လိုပန်းပို့ပြီးတော့ယူစေချင်တဲ့ထိုင်းဟာလာပညာတတ်တွေရတော့ထိုင်းနိုင်ငံကယူထားတဲ့စတန်ကိုတို့တို့မကြိုက်ကြတော့ကျွန်တော်တွေ့ရဒါဟာလည်းထူးခြားမှုတစ်ခုလို့ကျွန်တော်ပြောမှာပါနော်ဆိုတော့ထိုင်းနိုင်ငံဆိုတာတကယ်တော့ပြောင်းကြည့်မှဆိုရင်ထိုင်းနိုင်ငံကလည်းအာဏာသိမ်းထမ်းနိုင်ငံဖြစ်တယ်ဒါပေမဲ့အာဏာသိမ်းထမ်းနိုင်ငံဖြစ်တော်လည်းပဲမြန်မာစစ်ကောင်စီလိုဒီလိုအခက်အခဲတွေ jung တဲ့နိုင်ငယ်မျိုးတော့မဟုတ်ဘူးဆိုတော့ကျွန်တော်ตรีထားမှာပေါ့အဲ့တော့ပြန်ပြောမယ်ဆိုရင်အခုကမ်ဘောဒီးယားကအခုကျွန်တော်တို့ကဘရူနိုင်းကချဲလုထားတယ်ဘရူနိုင်းအုပ်ထလုယူထားတာဖြစ်တယ်အဲ့တော့တကက် ultimate decision လုခေါ်လေးရအောင်ဆုံးပိတ်ဆုံးဖြတ်ချက်ကိုချခဲ့တာကတော့ဘရူနိုင်းပဲဖြစ်တာတွေ့ရတယ်ကျွန်တော်တို့ဘရူနိုင်းချဲဖြစ်တဲ့အတွက်ကြောင့်ဘရူနိုင်းကတော့ active ဖြစ်မှာမဟုတ်ဘူးဘရူနိုင်းကတော့စစ်ကောင်စီပေးလာမှာပဲလို့ကျွန်တော်တို့ဆောင်းပိတ်ကသုံးသတ်ခဲ့တဲ့သူတွေရှိပြီမြင်တကက်တကက်မှာတော့ဘရူနိုင်းကနိုင်ပြီးတော့ပဲတကက်အရေးကြီးတဲ့ဒီ စစ်ကောင်စီကိုမလာရေးဆိုရဆုံဖြတ်ချက်ကိုဘရူနိုင်းကအပေါ်ကပဲဆုံဖြတ်သွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်သူရဲ့အခမ်းကဏ္ဍကိုလည်းကျွန်တော်တို့ short တွေ့ထားလို့မြင်အောင်လို့ကျွန်တော်ပြောချင်ပါလိမ့်အခုဆိုရင်ညာဘရူနိုင်းနဲ့အာဆီယံရဲ့ဆုံဖြတ်ချက်မှာဆိုရင်လေမကြသည်ခင်ကဒီဆုံမချက်တရားဝင်မဖြစ်ခင်မှာဒီတမနာဥွင့်မြင့်ကိုအာဏာသိမ်းထားတဲ့စစ်ကောင်စီကဖရိုင်ဖိုင်လားတည့်ရနေမှာသူ့အတင်းချက်တမနာရတဲ့ကနှုတ်ထွက်ခိုင်းနေအချိန်မှအကြောင်းပြပြီးနှုတ်ထွက်ခိုင်းနေဆိုစက္ကိစားဒီတဲ့င်းကလည်းဒီဆုံဖြတ်ချက်ထွက်တဲ့ အော်မအင်ပက်အများကြီးရှိတယ်လို့ကျွန်တော်တုံတက်လို့ရောက်ပါတယ်နောက်တစ်ခုကတော့အဲ့ဒီထဲမှာ Indonesian ဆိုရင်ဗိုဂျိုဂျီမင်းအောင်လိုင်ကိုအာဆန်ဆက်မြတ်ကိုမလာရေးကိုဟိုးအစောကြီးတည်းကဆုံးဖြတ်ထားပြီးသားဖြစ်တယ်လို့ကျွန်တော်နားလဲထားရပါဘောနော်ဒါကြောင့် Singapore, Malaysia, Philippines စတဲ့နိုင်ငံတွေเนี่ยလည်း Indonesian အလားတူပဲဒီအချိန်မှာမြန်မာစစ်ကောင်စီကို downgrade လုပ်ပြီးတော့အဆင့်ချော့ချပြီးဆက်ဆန်းမယ်တဲ့ဆုံးဖြတ်ချက်ကိုအစောကတည်းက ဆုံးဖြတ်ထားပြီလားဖြစ်တယ်လို့ပဲသတင်းစာတွေမှာအခုဖော်ပြရေးသားတာကိုတွေ့ရပါတယ်အဲ့တော့ခုနကိုကျော်ခမေးသွားသလိုဘရူနိုင်းပြီးရင်ကမ်ဘောဒီးယားချဲလာတယ်ဆိုတော့အဲ့ဒါကိုကျွန်တော်မြန်မာပြည်သူတွေလည်းသိဖို့လိုတယ်ဘရူနိုင်းပြီးတော့ကမ်ဘောဒီးယားချဲလာရင်ဘလို့အပြောင်းလဲနေရှိနိုင်လဲဆိုတဲ့အခါကျရင်ကမ်ဘောဒီးယားကမြန်မာဆစ်စွန်းနေပို့ပြီးနှီးမာလားအခုဖြစ်နေတဲ့အခင်းချင်းကိုသူကဘလို့ပုံစံမျိုးနဲ့ဝင်ပြီးတော့ကစားมาလဲဒီပလိုမေစီခန်းကန်တာကိုသူဘလို့မြင့်ပြီးတော့မြန်မာဆစ်ကောင်စီနဲ့ကို ဒီဘက်က NUG ဆိုတဲ့အဖွဲ့တွေနဲ့အဖွဲတွေเนี่ยတော့တခြားအဖွဲ့တွေเนี่ยဘယ်လိုမျိုးသူချင်းကံမလဲဘယ်လို engage လုပ်မလဲဆိုတော့ကျွန်တော်တို့ကတော့စောင့်ကြည့်ရမှာလို့ထင်တယ်။ Cambodia ဆိုတာအမြဲတမ်းသူက swing state လို့ခေါ်တယ်သူကအမြဲတမ်း swing state သူကအမြဲတမ်းပြောင်းနေတဲ့ခါကြတော့သူ့နောက်မှာရှိတဲ့တရုတ်သူနဲ့ engage လုပ်နေတဲ့ American သူတို့တွေရဲ့ဩဇာအာဏာကလည်းသူချဲယူတဲ့ခါမှာမြန်မာပြည် nested ဆက်ဆံရေးอ่ะအရေးကြီးတယ်လို့ကျွန်တော်တို့သုံးသပ်ချင်ပါတယ်။ ဟုတ <Okay. S 1> okay. ်ကဲ့မြန်မာပြည်သူတွေကလည်းကြုံစောတည့်တဲ့အချိန်မှာဟလာဒီဓမ္မနဲ့အာတမဂျားထဲမှာအဲဓမ္မဆုံးရှုံးနေတဲ့အမှန်တရားတွေကရှုံးနေတယ်လို့ခံစားနေရတယ်ဒီဂျားထဲမှာဒီလိုဆုံးဖြတ်ချက်မျိုးတွေမှာဟလာဒီအာတမဘက်မှာပါပြီးတော့တချို့ဟာတွေဆုံးရှုံးသွားမှလဲစိုးရိမ်နေကြတာရှိတယ်ပေါ့လေဟုတ်ကဲ့ကိုကျော်ကဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးကျွန်တော်တို့ဟိုလွန်ခဲ့တဲ့7နှစ်6လကအာဆီယံချဲနဲ့ပတ်သက်ပြီးတော့မြန်မာပြည်ဘာဖြစ်ခဲ့သလဲဆိုတဲ့ဟာကျွန်တော်မမေ့ဘူးလို့ដែរ။ဒါကြောင့်လဲဆိုတော့ မြန်မာကထွန်969ခုနဲ့မှာအာဆီယံအဖွဲ့ဝင်တင်းပြည့်ကျပ်ပြည့်အဖွဲ့ဝင်ဖြစ်ခဲ့တယ်။ဒါပေမဲ့မြန်မာပြည်မှာဖြစ်ခဲ့တဲ့မြန်မာပြည်ကဖြစ်နေစေဖြစ်တဲ့နဝရနာဖအစိုးရလက်ထက်မှာဖြစ်နေစေဖြစ်တဲ့နိုင်ငံရေးရဖိနိတ်မှုတွေထောင်ထဲမှာထောင်ထဲမှာအချင်းသားပေါင်းထောင်ထဲမှာသားခဲ့တဲ့တေစာတွေ2300မှာဖြစ်ခဲ့တဲ့ဒီပင်အရေးခင်းတွေကြောင့်အနောက်နိုင်ငံ Facebook မှုတွေကြောင့်ဒါအပြင်အာဆီယံရဲ့ Dialogue Partner လို့ခေါ်တဲ့ US EU အပါအဝင်နိုင်ငံတွေက အဲ <old> er> はは့ဒီတော့နာမတနာမဆစ်ကောင်းဆောင်နေတဲ့အတူရှင်တွဲပြီးတော့ဒီလိုထိတ်တိအစည်းအဝေးတွေကိုမတက်ချင်ဘူးဆိုတော့ဘွိုင်းကောင်းလောက်တောင်အာဆီယံနေရခံကြရပါတယ်ကျွန်တော်တို့အဲ့ဒီတော့ငွေနဲ့1959နှစ်ကကာလကိုကျွန်တော်ပြန်ပြောနေတာဖြစ်တယ်အဲ့ဒီတော့ဆိုရင်လည်း2006ခုနှစ်မှာเนาะ2006ခုနှစ်မှာမြန်မာယူရအာဆီယံဥက္ကဋ္ဌယာရုအာဆီယံချဲယာရုကိုမြန်မာကလက်လျှော့ပေးခဲ့ရတယ်ဆိုတော့မမေ့ဖို့လိုလိမ့်မယ်ထင်တယ်အဲ့ဒီတော့မြန်မာပြည်မှာဖြစ်နေတဲ့နိုင်ငံရေးကြောက် နိုင်ငံရင်းဆန်တဲ့ဆုံးဖြတ်ချက်ကိုပဲအာဆီယံကမြန်မာကိုတဘောက်တူခဲ့တာပါလဲဆိုတော့2006ခုနှစ်မှာမြန်မာရမြအာဆီယံဥက္ကဋ္ဌရာထူးကိုမြန်မာကလက်လို့ဆုံထုတ်ခဲ့တာဖြစ်ပါတယ်။အဲ့ဒါကလည်းဆရာနာရှင်စနစ်ကြောင့်ပဲဖြစ်တဲ့ဆိုတော့ကျွန်တော်တို့မေ့လို့မရဘူးလို့ကျွန်တော်ထင်ပါတယ်။အခုဆိုရင်အာဆီယံကဒီစကားဆားရဲ့ကောင်းဆောင်အနာသိန်းစစ်ကောင်းဆောင်ကို exclusion လုပ်တော်လဲပဲ non political ကိုယ်စားလဲပေါ့နော်။ ကလပ်ပုတ်တဘောတူခဲ့တယ်ပေါ့။ဆိုရင် non-political representative လို့ပြောတဲ့သူကလည်းတကယ်တော့စက္ကဆရဲ့လက်အောက်မှာတာဝန်ထမ်းနေတဲ့ DG ၊နိုင်ငံရေးခွင့်ထနာ DG သို့မဟုတ်ရင်ဒီ ASEAN ရေယာန်တာမတ်ပေါ့နော်။ဒါမျိုးဖြစ်နေတယ်။အဲ့လိုလူမျိုးလွတ်ပြန်ဆိုရင်လေအဲသူ့ကိုစန့်ကျင်တဲ့သူတွေစက္ကဆကိုစန့်ကျင်တဲ့သူတွေအတိုက်အခံတွေဘက်ကရော NUG ဘက်ကရော campaign လုပ်တဲ့သူတွေရောဒါကို reject လုပ်မှာပဲ။ဒါကိုစန့်ကျင်ပြီးတော့ အာစတင်တဲ့ခြောက်မှာဖြစ်တယ်ဒါပေမဲ့ဒီချိန်ထဲမှာအာဆီယံံထပ်ပြီးကြုံဝင်နေပြဿနာပါလဲဆိုတော့ဒီ5 point consensus ကိုလဲသူကအကောင့်ထဲပေါကမှာမြန်မာပြည်ထဲမှာအကောင့်ထဲပေါကမှာဖြစ်တယ်အဲ့လိုအကောင့်ထဲဖွားတဲ့ခါမှာသူ state holder တွေနေနေလောက်လောက်မှာဖြစ်တယ်အာနာဘိုင်းနေ analysis ရှိရှိနေတဲ့သူတွေနေလဲသူကလောက်လောက်မှာဖြစ်တယ်အဲ့ဒါသူရဲ့အခက်အခဲတခုလို့ကျွန်တော်တော့မြင်တယ်ဟုတ်ကဲ့ဆိုတော့ဒီအလားအလာနေပြသက်ပြီးတော့လူထုချမ်းမှာလဲအခုလောက်ဆိုရင်တွေးနေကြပြီပေါ့ဘာကြောင့်လဲဆိုလို့ရှင်အာဒီ ASEAN ဒီလောက်ကုန်ပိုင်းမှာကျင်းပမယ် ASEAN Sea Way ကိုတက်ခွင့်မရလို့ဆိုတော့အကြောင်းချက်ကိုမကြားခင်အချိန်အထိအနာသိန်းစစ်တပ်ကနေပြီးတော့ဟလားဒီ ASEAN ဘက်ကတောင်းဆိုချက်တွေကိုလိုက်ရောတာမရှိသလိုအနောက်နယ်ပြည်တွင်းပြည်ပကတောင်းဆိုချက်တွေဒီရီကိုအခုမှလိုက်ရောတာမရှိပဲနဲ့တယောက်တည်းအပိတ်ကစားနေတယ်သူလိုမျိုးဖြစ်ခဲ့တာဗောလေဆိုတော့အခုဒီ ASEAN Sea Way ကိုတက်ခွင့်မရဘူးဆိုတော့နောက်ဒီ PRI တွေပြည်တွင်းပြည်ပ PRI တွေ ကြည့်လာတဲ့အခါကျမှဟလာအနာသိန်းစစ်တပ်ကဒီပြည်တွင်းထဲမှာဟလာဖန်စီထားတဲ့နိုင်ငံရေးအခြေအနေတွေကိုပြန်လှုပ်ပြေးလိုက်တာရှိတာပေါ့လေ။ဒါကြောင့်အဲ့လိုပြန်လှုပ်ပြေးလိုက်တာ ਨੇ ပသက်ပြီးတော့ဒီနောက်ပိုင်းလာမဲ့အာဆီယံစီဝေးတို့ဟလာဒီ UN တို့ကိစ္စတွေမှာဒီသူ့ဘက်ကလမ်းပွင့်ဖို့စူးစမ်းနေတဲ့အတွက်ကြောင့်ဒီဟာတွေကပွင့်သွားမလား။ဒီဘာရေးဆက်ဖြစ်လာနိုင်မလဲ။ဒီဟာ ਨੇ ပသက်ပြီးတော့ဆိုပြီးတော့စိုးရိမ်ချက်တွေလည်းရှိတယ်။ လာဘာတွေပြောင်းလဲသွားမလဲဆိုပြီးတော့စိတ်ဝင်စားစောင့်ကြည့်နေကြတာရှိတယ်ဗောလေဒါနဲ့ပသက်ပြီးတော့ဘယ်လိုတုံ့တက်မှုလဲကောတော့ခုနကကြာကပြောသားလို့ဗောလေဒီစာခါစဘောနော်စာခါစနဲ့ဘိုချုတ်ကြီးမင်းအွန်လိုင်းတို့อ่ะအခုษาကဒီဂိမ်းကသူအပိတ်ကစားတာဆိုရဲခါကြတာဒီဒီအပိတ်ကစားတဲ့ဂိမ်းမှာမယ်သူကကြောင်းပြန်ပြီးပိတ်မိနေတာကျွန်တော်တွေ့ရတာဗောနော်ဆိုတော့ပြန်ကြည့်မယ်ဆိုရင်အခုဟိုဒီအာဆီယံကဆုံးဖြတ်ပြီးရတဲ့နောက်ပိုင်းမှာပဲဒီဒီနိုင်ငံကြီးအချင်းသာ ທໍາອມຍ້ານສາອຫຼຸດໄປກະໄປໄດ້ໄປແລ້ວດັ່ງນັ້ນດາແລະອທຸສັນລະສໍເລີຍບໍ່ເຮົາປຽນອຫຼຸດຕົ້ວໄດ້ກိສາກໍອຫຼຸດຕົ້ວໄດ້ໂຕຢູ່ແດ່ວັນດາໄປເໝືອນຮາລາດີລົມຍູ້ເກມໂຕຄູບໍນໍອຫຼຸດໄລ່ພັນໄລ່ດີລົມອຈັດແດ່ຈົ່ງແດ່ຄາມາປ່ຽນມາອຫຼຸດໄປໄລ່ເພຊຊາປ່ຽນມາດໍຕົງອົລົງແລ້ວສໍົາເລົ້ເຂົ້າມາລົງແລ້ວນິປອງ30ມາເຈົ້າເຮົາອຈ່ອງຈິງຄາກາຖືກກັນພິທະຜິດໄປສໍົາດາເ ဆောင်ချီမှာဖြစ်တယ်ဒီလိုအခြေအနေတွေကိုလွတ်ပေးလိုက်လို့သူ့ရဲ့ဆုံးဖြတ်ချက်ကိုပြင်မာတော့မဟုတ်ဘူးလို့ကျွန်တော်သုံးသပ်ပါတယ်ဒါပေမဲ့သူကတော့အခြေအနေလွတ်သွားတဲ့အတွက်ကြောင့်သူ့ရဲ့တနမန်ရေးရာဆောင်ရွက်ချက်ကအတိုင်းအတာတစ်ခုလीအောင်မြင်သွားတယ်ဆိုတော့သူဘက်ကစဉ်းစားမယ်လို့ကျွန်တော်သုံးသပ်ပါတယ်အဲ့ဒါကတော့မှန်ပါတယ်ဆိုတော့ကျွန်တော်ရင်းတို့အာဆီယံရှော့တရက်ထဲដែរလေကျွန်တော်ပြန်စဉ်းစားအောင်မှာပေါ့နော်အာဆီယံကတကယ်တကယ်သူ့ရဲ့ဒီပလိုမစီကိုသူတေးချာပပိုင်းနေနေသူကစားတဲ့အခါမှာဟိုဘက်ကစကားစသည်မရှိမလား လူလက်ခံရတော့ကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ဟိုခုနကကျွန်တော်ပြောခဲ့သလိုပဲ तू အပိုင်တွတ်ထားတဲ့ကြားးကွင်းနဲ့မှာ तू အလဲထိုးခံရတာ तू အပိုင်တွတ်ထားတဲ့ကြားးကွင်းနဲ့မှာ तू အဆင့်လျှော့ပြီးတော့အများကြီးအဆင့်လျှော့ပြီးဆက်ဆံခံခဲ့ရတော့တို့တွေ့ရတာပေါ့နော်ဆိုတော့တန်တမန်ကြီးရရ downgrade လုပ်ခံရတယ်ဆိုတာတန်တမန်ကြီးရ short ချဆက်ဆံခံရတယ်ဆိုတော့ကိုကသူ့အတွက်အကြီးကျယ်အာကြောကုန်ခံလိုက်ရတဲ့အချက်ကိုအထိုးခံလိုက်ရတဲ့အချက်တစ်ချက်ပဲဆိုတော့ကျွန်တော်တွေ့ရတာဘာလို့ဘာဖြစ်လို့လွတ်လွတ်လပ်လပ်မင်းမဲဆိုရင် ဘရောချင right> ်းမြ er> ောင်းဟဲ့ကုလန်ကကဒီပွဲကိုအကြီးအကျယ်တက်ဖို့အားခဲထားတာဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။သူကသူ့ရဲ့ legitimacy သူ့ရဲ့တရားဝင်မှုသူ့ရဲ့တရားဝင်မှုကသူကအကြီးအကျယ်လုပ်ရနေတာဖြစ်ပါတယ်။ဆိုတော့ပြည်တွင်းမှာလည်းသူတရားဝင်မှုမရှိတော့ဘူး။အာဆီယံတောင်းလိုက်မှလည်းသူကတရားဝင်မှုကကြော့ပါလာပြီဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်။ကျွန်တော်တို့ကအဲ့တော့ပြန်ပြောမယ်ဆိုရင်အာဆီယံရဲ့ non interference လို့ပြောနေကြတဲ့ဟိုဂျားဝင်မစုတ်ဖက်ကြီးဟွာရားပြောင်းလဲလာပြီလားလို့တော့အခုတော့သုံးသက်သူတွေသုံးသက်နေတော့ကျွန်တော်တွေ့ရတယ် မြန်မာအကြောင်းအာဆီယံကကြောင်းလဲနေပြီလားသူရဲ့ non interference policy ကိုသူကစွန့်လွတ်ဖို့ပြင်နေပြီလားအခုလုပ်ခဲ့တဲ့ဆုံဖြတ်ချက်ကဟာအနောက်နိုင်ငံတွေရောတရုတ်ပါဒီဘက်ကနိုင်ငံတွေကလည်းအများစုကကြိုးစိုးလက်ခံကြတော့တွေ့ရတာပေါ့နော်တရုတ်ကငြိနေတာကတရုတ်ကအာဆီယံဆုံဖြတ်တဲ့ပတ်သက်ပြီးဘာမှတရားဝင်မထုတ်ပြန်တာတဘောကတော့စိတ်စိတ်နေတဲ့တဘောကတော့သူကဒီအာဆီယံရဲ့ဒီဆုံဖြတ်ချက်ကိုသူကတစ်ဖက်ကထောက်ခံနေဆိုတော့ပြရတာပေါ့လေ ဒါပေမဲ့အရေးကြီးတာကဒီဆုံးဘက်ချက်တစ်ခုလုံးမှာ US ကအခက်အခဲနဲ့အရေးကြီးတာကိုကျွန်တော်တွေးရတယ်။ US တို့ EU တို့ကအထူးသဖြင့် US ကအခုဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့ပြည်ဝင်တဲ့နေ statement ထုတ်ပြီး press release ထုတ်ပြီးတော့အထောက်ခံချိုးဆိုခဲ့တာကိုကျွန်တော်တွေးရတယ်ပေါ့နော်။ဒါမျိုးကဘာဖြစ်သွားတယ်လဲဆိုတော့ဒါကအာဆီယံတက်တက်မှာနောက်လာမဲ့ကမ်ဘောဒီးယားဖြစ်ဖြစ်အင်ဒိုနီးရှားဖြစ်ဖြစ်ဘယ်သူပဲအင်ရှိနိုင်ငံဖြစ်နေလက်ခံပြီးတော့ပဲကျင်ပါကျင်ပါဒီလိုဟာမျိုးတွေကဆက်ပြီးဖြစ်လာနိုင်တယ်လို့ကျွန်တော်တို့ သုံးသပ်လို့ရပါတယ်ပေါ့နော်တစ်ချိန်ထဲမှာပဲဒီအာစီအန်ဆုံးမချက်နဲ့မရှင်းမနှောင်းမှာပဲတရက်ရှယ်လီဆိုတဲ့ဒီ US ကခံတာတဲ့အဲနိုင်ငံကြီးဘဏ္ဍာဏာအထုသဏ္ဍာန်နေပြီးတော့ဒီဒီရှင်းဆောင်အားရှောက်လာခဲ့တယ်ထိုင်းအင်ဒိုနီးရှားစင်ကာပူစတဲ့နိုင်ငံတွေကိုတွားခဲ့တာ哦လေကျွန်တော်တွေးရတယ်ပေါ့လေဒါတော့သုံးသပ်မယ်ဆိုရင်အမေရိကန်အနေနဲ့ကလည်းဒီမြေမအရေးမှာပို့ပြီးတော့အဆင့်တစ်ဆင့်တိုးပြီးတော့ပါဝင်လှှရှားလာမှာကိုကျွန်တော်တို့တွေးရမယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ပေါ့နော် အဲ့တော့မြန်မာဘက်ကပါလိုရပါမယ်မြန်မာဘက်ကလိုရမှာတော့အာဆီယံ၅ချက်ကိုအကောင့်တေပေါ်ရေးနဲ့ special one ကိုထဲဝင်ပြီးတော့တော်ဆန်းဆူချင်တဲ့ပေးတွေ့ရည်ဒါတွေကအရေးကြီးတဲ့အစိမ့်နေတဲ့မြန်မာဆက်ကောင်စီဘက်ကဆက်ပြီးလိုရမယ်အချက်တိတော့ကျွန်တော်ကတော့သုံးသက်တယ်ပေါ့လေနောက်ဆုံးတစ်ခုပြောမယ်ဆိုရင်တော့ဒီအာဆီယံနဲ့တန်တမာရေးရာစစ်မျက်နှာကြာဆုံးခဲ့ရတာဟာစက္ကစဆိုတဲ့စစ်ကောင်စီတဲမှာအောင်တမရော်တဲမှာရောဒီ group လို့ခေါ်တဲ့ အာဏာသိမ်းတာကိုထောက်ခံခဲ့တဲ့ပြည်ခံဖုန်မျိုးရေးပါတီတဲမှာရောရိုက်ခတ်မှုတွေအမှန်ပဲရှိတယ်လို့ကျွန်တော်သုံးသပ်ချင်ပါတယ်။ဗိုလ်ချုပ်ကြီးမြောင်းနဲ့လူကျင်နေတဲ့ legitimacy မရတဲ့ပြင် down grade လုပ်ခံရတဲ့အစိမ့်ကိုရောက်ခဲ့ပြီဆိုတော့တွေ့ရတဲ့အခါမှာအရင်တော့ကတမနာကြီးဦးသိန်းစိန်တို့ down sense သူကြီးကိုလုပ်ခဲ့တဲ့ Senate အတွင်းမှာအကြီးအကျယ် ASEAN နဲ့မှာပြန်လက်ခံခွင့်ရဖို့2013မှာ ASEAN Summit ကိုမြန်မာနိုင်ငံမှာချိန်ပါခွင့်ရအောင်ကြိုးစားခဲ့ရတဲ့အားလုံးက တဲ့ရည်တုံတွေဖြစ်သွားကြရအောင်ကျွန်တော်တွေးရတယ်ပေါ့เนาะဆိုတော့တဘောကဒီအနာသိန်းနာကြောင်းအခုဗုဂျုံကြီးမင်းအောင်လက်လုပ်ရက်တဲကြောင်းသူ့ရဲ့အလို့ကြီးပြီးအရာ ਨੇ းတဲ့ကိစ္စဖြစ်ကုန်လေလို့ပဲကျွန်တော်ကသုံးသတ်ခြင်းဒါကြောင့်ကျွန်တော်ပြောချင်တာဒီစက္ကစစက္ကစတဲမှာရောတက်ဲဲမှာရောဒီဗုဂျုံမင်းအောင်လန်ရဲ့ခေါင်းဆောင်မှုကိုစိန်ခေါ်တဲ့ challenge တုတ်တဲ့အမေကုန်နေမေးခန့်နေရတဲ့အချိန်ကာလတစ်ခုလို့ပဲကျွန်တော်ကပြောချင်မှာ ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်ခ